မင်္ဂလာပါကိုမင်းကိုနိုင်ရေးထားတယ်လာဝန်းမျက်နှာကြည်တိုင်းသာအပိုင်းချောင်းခရီးရောက်မဆိုင်ပင်မိမိုးမိဘအိမ်စာသွားပေးလိုက်သည်တကားမှမရောက်ဘူးအမြင်ကြဘူးတော်လဲမိမိုးစာကိုဖတ်ကြည့်ကြပြီးကျွန်တော်အားနှွေးနှွေးထွေးထွေးဆက်ဆံကြသည်မှာအရင်ချာများနေပင်သူမိဘများစာဖတ်နေခိုက်ကျွန်တော်အေးတောက်ရင်ဧကန်းတွင်ကြည်မိသည်ထက်တန်းချောင်းသူမိမိုးသည်ဇပွဲပေါ်ထောင်ထားသောဓပုံအတွင်းမှနေ၍ကျွန်တော်အားမခင်သလိုခင်သလိုကြည်နေသည်ကိုတွေ့ရ၍ထိုဘဝများသို့လွမ်းဆွတန်းတားခြင်းဖြင့်ခိတ္တပြန်သွားမိသည်ကျေးဇူးတင်နေကွာမင်းတို့တငယ်ချင်းတယောက်ကိုတယောက်ကူညီထက်ကြတာဟုအစချီစကားတန်ထွက်လာမှကျွန်တော်လက်တွေ့ဘဝပြန်ရောက်သည်သူတို့သမီးဤအခြေအနေအရရက်ကိုကျေနပ်ခြင်းပူပန်ခြင်းတို့မှွေနောက်လျက်အလူရက်မေးကြသည်ကိုကျွန်တော်သူတို့စိတ်ချမ်းသာအောင်မူသားမနှော်ပဲအလိုက်တင်ဖြေသည်နောက်ဆုံးပိတ်သူမိဘများ၏စကားများကိုကျွန်တော်မမေ့နိုင်အေးကွာမင်းတို့တငယ်ချင်းတည်တည်ငြိမ်ငြိမ်ဘဝတစ်ခုဖြစ်သွားအောင်ဝိုင်းပြီးဖေးမှပါကွာမိတ်ဆွေစစ်ဆိုတာအရေးကြုံမှတွေ့ရတာမျိုးပါဟုတက်ရန်ကုန်မူးခွေများအောင်ဖြူးဖြူးဖြောက်ဖြောက်ပေါ်လာတော့အလုံများပြေးလုလိုက်စတူဒီယိုအတွင်းတွင်းအောင်ဖားတကောင်လိုငြိမ်နေလိုက်ဖြင့်အချိန်ကုန်နေရခိုင်မိမိုးထံမှစားတစောင်းထည့်ရဘူးသည်ထွေတူးဖြင့်မပါကျွန်တော်ပြန်သွား၍ပြင်းကြံခဲ့ကြောင်းကျွန်တော်သူမအားအနုနာခံစိတ်ရှိရှိဂရုစိုက်၍ပြန်လဲပြူထောင်ခဲ့သည်ကိုပြန်မြင်အောင်ခံစားနေရကြောင်းတို့ကိုစကားလုံးကောင်းများရွေးချယ်၍ရေးဖွဲ့ပြထားသည်သာကျွန်တော်ဆန္ဒအတိုင်းသူ့ဘဝကိုပြန်လဲတည်ဆောက်ရန်စိတ်ကူးပုံချမ်းများထုတ်ရင်းမေတိုင်ပင်စရာအဖို့ကောင်တန်တားမိတာလဲပါသည်လက်တလုံးပြင်းပြဆန္ဒမှာတခါကပကြအက်လေကွက်ချောက်ကြီးကောက်ပင်စိမ့်တို့ဝေစာနေပုံကိုဓာတ်ပုံရိုက်ပြလိုလားကြောင်းပူဇာလှသည်နှင့်ကျွန်တော်စဉ်းစားသည်သူလဲတောင်ကြီးကရွာထဲမှာပဲဒံယာရငှက်တကောင်လိုအနေကြခဲ့တာခြေဆက်လက်ဆက်အတောင်ဖြန့်ဆန်းကြည့်ပါစေကိုတင်မောင်တို့မျိုးကလေးကိုတက်ကြည့်ရင်ပူချေပြက်နဲ့လူအဖွဲ့စည်းနဲ့ပြန်ရင်းနှီးရလာတာပေါ်ဟူသောအတွေ့ဖြင့်ကိုတင်မောင်ထံမှကင်မရာကိုတိုင်သွားငှားပြီးရိုက်ရန်စာပြန်ရေးလိုက်သည်ကိုတင်မောင်ထံပြရန်လဲမိတ်ဆက်စာတစ်စောင်ပူတွဲအပါအဝင်ဤသည်ပင်မိတ်ဆွေကြီးကိုတင်မောင်အတွက်လှုပ်လှုပ်ရှားရှားဖြစ်သွားစေမိကြားခွက်ရွှေ့မိလိုက်မှန်းကျွန်တော်ကိုတိုင်ကြိုမစင်စားခဲ့များမကြာမီကိုတင်မောင်အထိတ်တလန့်လက်ရည်များဖြင့်ရေးလာသည်လူပြိုကြီးခမားကျွန်တော်မထင်တဲ့အကွက်ကိုရွှေ့ချလိုက်ပြီပေါ့အရေးတော်ပုံတော့အစပြီဘယ်နဲ့လောက်ကြမလဲဆိုတာမျိုးသာမေးလိုက်ခြင်းနဲ့ပုံမရှုပ်ထွေးစေတဲ့အကြောင်းကကြားပွဲမှာအင်မတန်စိတ်အားထက်သန်တဲ့ပိဋကတယောက်တိုးလာတာပဲပြောဒီပိဋကကပူကြောက်စရာကောင်းတယ်အငြိမ်ထိုင်ကြည့်နေမှာမျိုးမဟုတ်ဘူးစိတ်မရှိရင်သူကိုယ်တိုင်ဝင်ကစားမဲ့ပုံတခြားလူတော့မဟုတ်ဘူးကျွန်တော်မိမမက်ရွှေကြီးပဲအခုသူတို့နှစ်ယောက်မဝင်ကားအတူသွားစားတဲ့အဆင့်ရောက်နေပြီဗျရှော့မတွက်နေတော့ကျွန်တော်မိမအကြောင်းကျွန်တော်သိတယ်ဘူးမသိဘာမသိသူကြားခွက်ဝင်ရွှေ့တော့မယ်ဒီတခါတုံ့လှုပ်သွားသူကကျွန်တော်ဖြစ်သည်ဘာတွေဖြစ်ကုန်ပြီလဲဟူသောအတွေ့အဖြစ်စာကိုဆက်ဖတ်ရသည်ကျွန်တော်ဆိုင်မှာမရှိတော့မမိုးရောက်လာတာဗျခမရရဲ့ထောက်ခံစာပါမကဟိုစာအုပ်ကြီးပါယူချလာတာစာအုပ်မှာဆိုင်တစ်စိတ်ရိုက်ထားတော့ဒီဆိုင်ကငားလာတာပဲဆိုပြီးပြန်အပ်တာနေမှာပေါ့မမိုးနဲ့တည့်ရပဲရင်းနေရသေးတယ်သူ့အနေနဲ့မမိုးကိုဦးလိုက်အသေးလိုက်သဘောကျကြောင်းကျွန်တော်ကိုပြောင်းချင်ညာနေပြီ
သူ့ဘာသာဆိုတင်သူပဲထောက်ခံပြီးသူပဲအတည်ပြုမှာတေးကြနေပြီကျွန်တော်ကဟေ့မင်းဘာမှမသိပဲဝင်မရှုံးနဲ့လို့ပဲပြောထားရတယ်သူကတော့ဒီလောက်လှတဲ့ရွှေငချင်းပိုက်ကွန်ရှိပေါ်လာတာမြင်ရတဲ့တငါသေးပုံမျိုးနဲ့ကျွန်တော်ကိုပြန်နားမလည်ဖြစ်နေသေးရဲ့ကျွန်တော်ရဲရခက်ငူရခက်အဲ့ဒါပဲမိတ်ဆွေကျွန်တော်ကတော့မမိုးဘဝကိုဘာမှမပြောပြရသေးဘူးမသိသလိုနေရမယ့်ကိစ္စပဲမဲ့ဒီအတိုင်းတော့နေလို့မဖြစ်တော့ဘူးခမည်းအမြန်စာပြန်ပါမိတ်ဆွေတင်ပါမိတ်ဆွေကြီးကိုတင်ပါသူလဲအလိုက်တဲ့အကွက်ကိုပြန်ရွှေ့တာပဲအမကြီးရဲ့ဆန္ဒတွေကလက်တွေ့ဘဝကိုတည်သွားရင်ဘလို့နေမလဲဆိုတာကျွန်တော်စိတ်ဝင်စားတယ်ဗျာဘာပဲဖြစ်ဖြစ်မိမိုးတယောက်လူသူထူထက်ရာကိုတစတစချင်းကပ်လာတာကျွန်တော်တို့ကြိုးစားရမှာပဲအခုကျွန်တော်တို့နှစ်ယောက်ကြောက်ရွံ့နေတာကအမကြီးရဲ့တွန်းပို့ခွက်ထက်ကျွန်တော်ကမိမိုးရဲ့မတော်တဆအမားတစ်ခုကိုရည်ဝဲချက်တစ်ခုနဲ့လိုက်လံဖြန့်ချီနေတာမျိုးဖြစ်သွားမှစိုးရင်ခြင်းပဲမဟုတ်လားကျွန်တော်သာခမည်းနေရမှာဆိုရင်အမကြီးကိုဖွင့်ပြောပြဖို့ဝင်လေးနေမှာပဲအဲ့ဒီလောက်ပဲကျွန်တော်ပြောရတယ်ဗျာကျွန်တော်အခုဖုန်းနံပါတ်တစ်ခုပေးလိုက်တယ်အဲ့ဒီမှာကျွန်တော်ရှိမယ်လိုအပ်ရင်အပြန်အလှန်ပြောကြတာပေါ့ဟုကျွန်တော်စာပြန်ရေးလိုက်သည်တင်ပြမိုးသားကိုထီးလို့ဆောင်းထားသောမြေပြင်အားတက်တဲ့နေကြီးကရွှေငှဝါချုံပေးထား၏စိမ့်လဲလဲလေကွက်သည်မြရောင်တောက်လျက်ရင်းနှွဲ့ကနေသည်လူသားတို့လှုပ်အားဖြင့်ဆိုပြေနိုးထလာသောလေကွက်အားမိမိုးကဒီတစ်ချိန်ရောင်စုံတက်ပုံဖြင့်ကျွန်တော်အားဝမ်းပန်းတသာပြလိုက်ချေပြီရင်သူတို့ရွှင်လန်းကြည်နူးပွဲလမ်းဆန်းလျက်ရှိသောရှုခင်းရောင်စုံတက်ပုံကိုကြည့်၍ကျွန်တော်မိမိုးထံချက်ချင်းစာပြန်ရေးလိုက်သည်မိမိုးနင်ကရောင်စုံတက်ပုံတပုံကိုစကားတွေအများကြီးသင်ပေးပြီးအားစီကျေးစေတမန်လိုလွတ်လိုက်တယ်ပေါ့စာတလုံးမှမပါပေမဲ့နင်ပြောချင်တာတွေအားလုံးငါမိမိရရလက်ခံရရှိပါတယ်တငယ်ချင်းငါကြီးကြီးနူးနူးခံစားရပါတယ်လို့ပဲအတူဆုံးပြောပြရစီဒီတခါတကွက်ထင်းနဲ့နင်မမောင်းရိုက်တက်သွားပြီဆိုတာကိုတင်မောင်ရေးပြလို့သိရတာကိုဝန်တာစရာပဲအတွေ့အကြုံကပြီးတဲ့သင်္ကန်းစာကိုအဖိုးတန်အောင်နင်အသုံးချတတ်တာငါကျင့်တတ်မိပါတယ်တခုတော့လိုသေးတယ်တကယ်ချင်းလေကွက်ကြီးနဲ့အပြိုင်ဆိုပြေးတက်လန်းလာတဲ့နင်းရုပ်လွာကိုငါမြင်ပြရစီအောင်ပြီးတော့နင်းရဲ့ရှေ့လုပ်ငန်းစဉ်တွေလည်းသိပြရစီငါနဲ့တိုင်ပင်ညီနေဆိုရင်ဝမ်းမြောက်ဝမ်းသာကြိုဆိုရအောင်လို့ဒဏ်ရာကျက်သွားရင်တော့စာရှာပြန်ထွက်ရမှာငှက်တိုင်းရတောင်းမယ်တငယ်ချင်းအချိန်မနှောင်းငင်မြင်မရစေကောင်းငင်ကျဲကြီးမှာနင်းအတွက်တနေရာရှိပါတယ်အဖော်တွေလည်းစောင့်နေကြပြီကိုတင်မောင်ထံမှာဖုန်းဆက်သည်နှင့်အပြန်အလှန်စကားပြောကြသည်လူပြိုကြီးခမည်းဖုန်းနံပါတ်မမိုးကိုပေးလိုက်ရမှာလားသူတပတ်တစ်ခါလောက်မြို့တက်တက်လာတယ်ဟာဗျာကျွန်တော်ကပေးလိုက်ပြီးအောင်းမိနေတာဘာလို့မပေးတာလဲတည်ဦးလေဗျာအခုကခမားနဲ့ကျွန်တော်ကတစ်ဖက်ရွှေကြည်နဲ့မမူးကတစ်ဖက်ဖြစ်နေပြီဗျာကျွန်တော်တို့ဖွဲ့ဖဲထားသင့်ရင်ထားရမလားလို့ဘလို့ရဖြစ်နေလို့လဲဗျာခမားရွှေလိုက်တဲ့အကွက်ကိုသူတို့အတိတ်ပဲတစ်မျိုးကောက်နေပုံရတယ်ဟာကျွန်တော်ကဘာအကွက်ရွှေလိုက်လို့လဲမမူးရဲ့ကိုစားအလွမ်းမြေကြီးအောင်တပ်ပုံရက်ခိုင်းလိုက်တာလေဒါအတင့်ရဲလာတာပဲလို့ရွှေကြီးကတုံးသက်တော်မူနေလေအာဗျာမိမိုးကအဲ့လိုထင်သွားသလားထင်သွားတယ်လို့ထင်တာပဲသူရှက်နေရဲ့ခုတ်ရတခြားရှက်ရတခြားဖြစ်ကုန်ပြီဗျကိုတင်မောင်ကျွန်တော်ညဉ့်ညူတန်ကိုဟဟပပရှယ်နေသည်ပြီးမှစီပြောင်းတိုက်ခါမှဝ
ဝေနာအစ်တမျိုးရတာမျိုးပေါ့ဘလို့လုံးမလဲကိုတင်မောင်ခမညာနားလဲအောင်ရှင်းပြလိုက်ဗျာဟာကျွန်တော်ဆွဲမထည့်နဲ့မတိုင်းမင်းပဲခမညာဘာသာရွှေ့လိုက်တဲ့အခွက်ပဲအစင်မသိရင်ကင်းပေါက်သွားနိုင်တယ်ဒုက္ခပဲဗျို့ကျွန်တော်စကားမဆက်နိုင်ပဲနိုင်နေစင်ကိုတင်မောင်မရှိစီတော့ဗျာဖုန်းဆက်ခါကဈေးကြီးတယ်မီတာတက်လိမ့်မယ်ဒါပဲနော်ဟုအနိုင်နဲ့ပိုင်သည်ဒီရံများအတွင်အလုလို့ရတာပင်စိတ်မဖြောင်းနိုင်မြင်လွာတွင်လဲမမိုးဤအထက်တန်းကျောင်းသူဘွားကရုပ်ပုံကသူမဧကန်ဇဝဲပေါ်မှတခါတည်းရန်လာသည်ပြန်ကနီးနှုတ်ဆက်စဉ်ကမမိုးကလည်းနွမ်းနယ်သောမျက်နှာဖြင့်ကျွန်တော်ကိုမော်ကြည့်နေသည်စိတ်ထဲရှိသမျှဝန်ခံတိုင်ပင်စရာမိတ်ဆွေလောကတွင်မရှိပါလားဟုကျွန်တော်အတန်တိတ်ညီးတွားမိသည်ကိုတင်မောင်ကိုတိုင်းမင်းကျွန်တော်အပေါ်နားလည်မှုအခြေခံ၍သာအနည်းဆက်ဆုံးဖြစ်၍အတိဆုံးဖြစ်နေတော်လဲအားလုံးကိုကမတည်နိုင်ဖုန်းလာနေရဆို၍တွားကင်လိုက်တော့မမျော်လင့်ထားသည့်အမကြီးဖြစ်နေသည်လူပြိုကြီးရှင်အားရဲ့လားစကားနည်းနည်းပြောစရာရှိလို့အားပါတယ်အမကြီးဟာကျွန်တော်လည်းမမိုးအကြောင်းသိကျင်နေတာဟုတ်တယ်ကျမလည်းမမိုးအကြောင်းပဲပြောကျင်လို့ရှင့်ကိုမေးကျင်တာကရှင်တို့ဘာလို့ကျမကိုလျှို့ဝှက်ထားတာလဲဗျာဟုတ်တယ်အခုမှမမိုးကိုယ်တိုင်ပြောပြလို့သိရတာသူကလည်းရှင်ပြောထားလို့ကျမတည်ပြီးသားထင်နေတာကိုတင်မောင်ကိုကျမပြန်ပြောပြတော့လဲတည်ပြီးသားကြီးကဲရှင်တို့ကျမကိုဘာလို့ဒီလောက်နေစင်းကြတာလဲဟုအစချီကကျွန်တော်အားစိတ်ဆိုးကြောင်းပြောသည်ကျမကိုအရင်ချလို့သဘောမထားပဲမတိုင်မင်တာကျမဝမ်းအနည်းဆုံးပဲဟုပြောစီတွင်ကျွန်တော်စိတ်မကောင်းဖြစ်သွားသည်မဟုတ်ဘူးအမကြီးကျွန်တော်ကမိမိုးအကြောင်းချောက်ပြောနေသလိုဖြစ်နေမဆိုးလို့ဟုတောင်းမှန်တော်လဲသူမလက်မခံလူကိုကြည့်ပြီးပြောသိရင်ပြောအောင်မှာပေါ့ကျမလည်းစာနာစီရှိတဲ့မိမပါပဲရှင်တာကိုကျမပေါ်အထင်သေးတယ်လို့မြင်တယ်ဟာအမကြီးကျွန်တော်ဒီလိုမဟုတ်ပါဘူးရှင်စဉ်းစားကြည့်လေသူ့အနာဂတ်အတွက်ဝိုင်းဝန်းဖေးမကြတဲ့အထင်ကျမလည်းပါရမှာပေါ့သူ့ကိုကျမမမြင်ဘူးကတည်းကရှင်နဲ့ပတ်သက်ပြီးတန်ရုံးစဉ်ရှိပြီးသားပါကျမကရှင်ကိုမောင်လေးတယောက်လိုသဘောထားတယ်ရှင်ကကျမကိုမိတ်ဆွေရဲ့ဇနီးထက်ပိုပြီးအာမခိုးတတ်ဘူးတော်တော်စိတ်ငြားရတဲ့လူပဲအမကြီးသည်တကယ်ပင်စိတ်မကောင်းတဲ့ဖြင့်ကျွန်တော်အားဆွဲချက်တင်သည်ကျွန်တော်အတန်ကြာတောင်းမှန်းမှအမကြီးအတန်ငယ်ပျော်ပြောင်းသွားသည်မမိုးလိုအမမျိုးအတွက်နားလေဆန္ဒတတ်တဲ့လူသားတွေအများကြီးရှိပါတယ်အဲ့ဒီအထဲမှာကျမရှေ့ဆုံးကပါပါတယ်ဆိုတာရှင်နားလည်ပါလူပြိုကြီးနေရတာကအတွေးချော်ပြီးလွယ်နေတာကိုမခက်ပါနဲ့ဟုဆုံးမပါသည်ဝမ်းသာပါတယ်အမကြီးဟာဆက်ပြီးတော့စောင့်ရှောက်ကြည့်ရှုပါဒါတော့မပူနဲ့ရှင်တားတော်ကျမကအတင်းဝင်ပါမှာပါဂျာကွက်ကိုစိုးဝင်၍သူရွှေ့ကျင်တာရွှေ့တော်မူကျွန်တော်မြင်အောင်၍အမကြီးနေဦးမြကျွန်တော်လည်းတိုင်ပင်ပြီးလှုပ်ပါဦးဟုသားလည်းမရ။အိုးရှင်ကသူ့ကိုဒဏ်ရာရနေတဲ့ငှက်ဆိုပြီးကျမတို့အတိုင်းသာလာပစ်ချသွားတာပဲ။ကျမစေရနာရှေ့ထားပြီးစီမံတော့မယ်။ဟာအမကြီးဘာရီလုံးမလို့လဲ။သိကျင်ရင်လာကြည့်ပေါ့။တာဝန်မဲ့ပစ်ထားပြီးမှအဝေးကလမ်းပြီးဩဇာပေးလို့ဘယ်ရမလဲ။ရှင်ဒီမှာအနီးကပ်နေရင်တော့ရှင်နဲ့လည်းဆိုင်နေလို့ယူဆရမယ်။ကဲဒီလောက်ပဲ။ရှင်ဘာပြောကျင်သေးလဲ။သူမစကားဖြတ်တော့မိကိုတီး၍မိမိုးနဲ့စကားပြောကျင်သေးရဲ့ဟုတောင်းမန်ရာ။ကောင်းပြီဒီတစ်ခါလာရင်ပြောပြလိုက်မယ်။ဒါပဲနော်ဟုဖုံးချသွားသည်။ရှစ်တရဘက်မကြာမီပင်ကျွန်တော်ထံဖုံးပြန်လာသည်။ဗရိလာဟုခတူတူမေးတယ်နီ။ကျွန်တော်ရင်ကိုဘာကြောင့်တုန်ခါသွားစေသည်မသိ။မိမိုးနင့်ကိုမျောနေတာ
ဟုတ်ရဲ့လားဟာနင်ကထားပစ်ခဲ့ပြီမှာဟာမိမိုးကလည်းဘာရီလျှောက်ပြောနေတာလဲငါနဲ့အတူရန်ကုန်ပြန်လိုက်ခဲ့ဖို့ခေါ်သားပဲနင်မလိုက်ချင်လို့ငါမထားချင်ပဲထားခဲ့ရတာပါဟာငါလိုက်ခဲ့ချင်ပါတယ်ဟုရေရွတ်တယ်လို့သူမပြောသည်ဘာလို့မလိုက်တာလဲအချိန်မဖြုံးနဲ့လေဘဝသည်ပြန်ဆတော့ငါဒီမှာပဲပျော်စလိုလိုရှိတယ်ဟာဒီမှာနေပြီးလောကရယ်ပါဝင်လို့မရဘူးလားရပါတယ်နေရာကအရေးမကြီးပါဘူးနင်းဘဝဆိုပြီးအသက်ဝင်ပြီးအပြစ်ကင်းတဲ့အလုပ်တစ်ခုဖြစ်နေရင်ပြီးတာပဲတင်းကြိုင်းကုန်းကအလုပ်သမားလဲဘဝအတိတ်ပဲတွေရှိနေတာပဲနင်းပြောလိုက်ရင်ဒီလိုကြီးပဲငါ့ကိုမကူညီရင်တော့လို့ထားခဲ့တာတော့မဟုတ်ပါဘူးနော်ဟုတ်မရတရေမေးသည်မဟုတ်ပါဘူးမိမိုးရဲ့ငါတငယ်ချင်းတယောက်အနေနဲ့ဝတရားမကြည်သေးဘူးဆိုတာနားလည်ပါတယ်နင်းအကြောင်းခေါင်းနဲ့အမြဲထည့်ထားပါတယ်ဝတရားဟုတ်လားဝတရားအရာလားဟုမေးတဲ့သည်ဝန်းနေတဲ့ဆွက်နေသလားကျွန်တော်မဝီခွဲတဲ့ကျွန်တော်ချောင်းပိတ်မိသွားပြန်ပြီဟုလဲခန့်စားလိုက်ရသည်ကျွန်တော်မဖြစ်နိုင်ခင်သူမကပင်စတာပါနင်းစေရနာငါနားလဲပါတယ်ဟုဖြေလျှော့ပေးလိုက်သည်ဓာတ်ပုံရိုက်ပို့လိုက်လေဟာငါကြည့်ကျင်တယ်ငါမလှပါဘူးဟာမကြည့်ကျင်ပါနဲ့ဟုပြောတန်သည်အားငယ်ချင်းကိုလှစ်ပြနေသည်နဲ့လှပါတယ်ဟာမိမလှများစွာကိုဓာတ်ပုံရိုက်လာတဲ့မျက်လုံးပိုင်ရှင်ကလှပါတယ်ဆိုရင်နေယုံကြည်ဖို့ကောင်းပြီ။ဘာလို့စိတ်သက်ကြနေရတာလဲ။သူမကဆက်လက်မငင်းဆန်တော့ပဲ။နင်အားပေးရင်ရိုက်မယ်လေ။ဘယ်မှာရိုက်ရမှာလဲ။ဆိုင်မှာမရိုက်ချင်ဘူး။ဖြီးလင်းပြီးရိုက်တာထက်တဘာဝပဲ။နင်ပူကြည့်ချင်တယ်မဟုတ်လား။ဟုတ်တက်ကြွစွာမေးပြန်သည်။မိမို့နင်သိတော့တယ်။ငါအိမ်မက်တယ်။စင်စီရတယ်ဆိုရင်တော့စင်ဖြူလားစင်မဲလားနေတောက်ကနေပြောနိုင်ပါပဲ။ तू မအတန်တိတ်နေ၍နင်ပြုံးနေတယ်မဟုတ်လား။ပိုင်ပိုင်နန်းနန်းကြီးပြုံးနေတယ်မဟုတ်လား။ငါတိတာပေါ့။အဲ့လိုပြုံးနေစမှာဟာ။ငါစိတ်ချမ်းသာအောင်ဟုမေးလိုက်သည်။ကျွန်တော်စကားကိုမိမိုးကကျွမ်းကျင်သောဂီတဆရာဆန်းနီးယားခလုတ်များစွာကိုလက်ချောင်းများတင်ယုံတင်၍ဆန်းလိုက်တန်ဖြင့်တုံ့ပြန်ပါသည်။နေလဲသိတော်တာပဲငါကပန်းပန်ထားတယ်ဆိုရင်တော့ဘယ်ပန်းကိုဘယ်လိုပန်ထားတယ်လို့အတိအကျပြောနိုင်တာပဲဟုတ်တာပေါ့ငါပြုံးနေလို့နင့်ကိုစကားမပြန်နိုင်တာကောင်းငင်တခွင်ကျယ်များလင်းလက်နေသည်ဝါမွေငင်မို့လက်ထက်မင်္ဂလာပွဲပုံများဒလဟောကြလာအောင်ကူရ၍ညာပိုင်းမှာမနာနိုင်ခိတအပန်းဖြေရန်တိုက်ခေါမိုးပေါ်တက်၍ပက်လက်လန်ကညောင်းညာနေသောမျက်စီကိုကြဲကလေးများအားနင်းနေခံရသည်လက်ကိုဘေးဘက်ဆန်တက်လိုက်ရာစူးစူးသွား၍လှဲ့ကြည့်မိသည်ကျွန်ုပ်ကိုမြင်မြန်နမ်းမဟုနမယ်ရသောပန်းမင်ကလေးကကျွန်ုပ်ကိုရင်ရင်နီနီနှုတ်ဆက်နေသည်သူ့အတွင်နှင့်သူ့နာမည်ကကျွန်ုပ်အတွေ့တကားချက်ကိုကိုင်းလှုပ်ဖွင့်ပေးလိုက်သည်ကကောက်ကွေးခိုင်းများပေါ်စူးကျဲကြီးများကအကြီးတန်စီအောင်ဖန်တီးထားသည်အောင်အပွင့်ကလေးများကလည်းနီးကျင်ကျင်နှင့်တင်းငယ်ပါပြီ။တာမန်အားဖြင့်ပန်ကျင်တော့အောင်ဆွဲဆောင်မှုမရှိ။နန်းကျင်စပွဲလည်းလက္ခဏာနဲ့ထိတို့တစေပန်းတို့တဘာဝနန်းမွေးစီလိုရော့သလားသူ့ကိုစာနာသူတို့ကအားငယ်နေသောဤပန်းကလေးအားထိုတယုတ်ကိုပေါ်စီလို၍ကျွန်ုပ်ကိုမြင်မြန်နမ်းမဟုအမိပေးရော်သလားမိမိုးတယောက်လဲသူမဤမမျော်လင့်ငယ်သောအမားတစ်ခုအတွက်ဤပန်းကလေးလိုအားငယ်ခံစားရလေသလားပဝန်းကျင်ဤစာနာနားလည်မှုဖြင့်ဖေးမှချင်းတည်းဟူသောအနန်းကိုမျော်လင့်ရော်လေသလားကျွန်တော်အတွေ့များသည်တောင်မှန်ခတ်၍ရိုးမတောင်ကြီးကရွာကလေးစီပြန်သွားလေပြီ။မိမိုးတယောက်အားငယ်ချင်းဝေဒနာကို
တယုတ်တရမွေးမြူပြီးသူ့စိတ်ဓာတ်တို့ငှက်ဖျားယောဂါလိုတက်လိုက်ကြလိုက်ဖြစ်နေစဉ်ကဖြစ်သည်ပတ်ဝန်းကျင်ကိုရင်မဆိုင်ရဲ့ကြောင်းသူမညဉ့်ညူတဲ့များကကျွန်တော်ကူညီခြင်းမျိုးတော်ကိုအဝေးပြည့်အနည်းပြည့်လက်နက်ကြီးများဖြင့်တဝုံဝုံဖြိုခွင်းနေသည်နဲ့နားလည်မှုအုပ်ရိုးကိုအခိုင်အမာတိဆောက်ထား၍သာကျွန်တော်အခြေမပြတ်ရင်ဆိုင်နိုင်ခြင်းဖြစ်သည်ငါဟာတက်သေးတိုင်းဖို့တော့စဉ်းစားခဲ့တာတကယ်ပါဒါဆိုရင်နင်းလောက်မိုက်တာဘယ်ရှိတော်မလဲမိမို့မတော်တဆမှားပြီးရောမကထမ်းမိုက်လိုက်တာတော့မကောင်းဘူးငါပုံချင်းကငါရှိမှဘာမှမပြောတော့ကွယ်ရမှာတရင်ကောင်းတစ်ပုဒ်လိုချိန်ညာပြီးလက်ဆင့်ကမ်းကြမလားအစင်ချင်းနေတဲ့မိမမှတ်ကြရောလို့ပြောကြမလားတာယာမြင့်ရမှာမှန်းနေမိမဘယ်နဲ့ရှိစားလို့များဒါမျိုးလူတွေတယောက်တည်းရောရှိကြမှာပေါ့ဟာအများစုကတော့နားလည်မှုနဲ့ကရုဏာထားကြမှာပါငါကိုယ်တိုင်လည်းနှမျောသွားသလိုဝမ်းနေသွားသလိုဖြစ်တာပါပဲအဲ့ဒီတော့ကနင်းနဲ့ငါစကားတော်မပြောဘူးကြသေးပါဘူး။သူမှရောင်မိန်နေသောမျက်ဝန်းများဖြင့်မော်ကြည့်သည်။ရုပ်တရက်ပြောလိုက်မိသောစကားမှားသွားသလား။ကျွန်တော်ပြန်ဆန်းစစ်တော်လဲပြောပြီးပြီမို့မတက်တာတော့။ပြေဟာပြေချောင်းသာဆက်ရသည်။ဘယ်တက်နိုင်မလဲမိမို့။အမားတစ်ခုအတွက်တော့တန်ရာတန်ကြီးပေးရတာကြီးပဲ။ခက်ပေါ့ပေါ့သဘောထားလိုက်လို့မရတာတော့မှန်တယ်။ဒါပေမဲ့မဆုံးသေးတဲ့ခီးကိုတော့ခြေလမ်းမမှန်နဲ့ပြန်ဆက်လျှောက်ရမှာပဲ။နေ့မှာအဓိကစိတ်တည့်ရရထိခိုက်သွားတာပါ။ပြန်တိဆောက်ပြီးတော့ပေါ့။ငါအဓိကကူညီနိုင်တာလဲတနိုင်သေး၍အားပေးဖို့ပဲမဟုတ်လား။လူအတိုင်းဝိုင်းနေပြန်ဝင်ဟာကိုတက်နိုင်တဲ့အလုပ်တစ်ခုလုပ်ရင်အိမ်မဆိုးကြီးကိုကျော်ဖြတ်သွား။နေဝင်ရင်ငှက်ကလေးတို့အိတ်တန်းပြန်ကြသည်ကိုသူမလိုက်ကြည့်နေသည်ခိုးကိုင်းကူဒီကိုင်းကူနဲ့ငှက်ချို့ကခဏမငိမ့်တနေ့တာတွေ့ကြုံကိုပြန်ဖောက်တယ်ချာကြသည်အရင်ရောက်နေနေသောငှက်တွေကပြန်လာသောငှက်တွေကိုတိကျင်ရရမေးနေကြသည်ဟုတ်ရဲ့လားလူတွေကငါ့ကိုအရင်လိုပဲသဘောထားပါမလားငါ့မှာမလှပတဲ့တန်ချက်တွေနဲ့ပါသူမ၏ဝန်내စကားသည်ငှက်ငယ်တို့လူးလာခတ်နေသောဂိုင်းပြားသို့ပင်တုန်ခါနေသည်ကိုတည်ငြိမ်အောင်ကျွန်တော်ကြိုးစားလိုက်ရသည်အစာရှာထွက်ကြတဲ့ငှက်ချင်းအတူတူဒံယာနဲ့ပြန်လာတဲ့ငှက်ကိုအားလုံးကယူရပိုက်ထွေးကြမှာပါဟာကရုဏာတော်သောနဲ့အပြစ်တင်တာမျိုးတော့ရှိမှာပေါ့သူမပင်စီကြီးတစ်ခုလိုငြိမ်နေသည်နေ့စဉ်နဲ့အမျှအစာရှာနေရတဲ့ငှက်တွေအတွက်အန္တရာယ်မျိုးစုံကစောင့်ကြိုဝန်းရံနေကြတာဓမ္မတာပဲတငယ်ချင်းဘယ်ငှက်မှတော့လေးသမားလက်ချက်မမိချင်ဘူးကြော့ခွင်းနဲ့ဝန်းငင်ဘူးဒါပေမဲ့လည်းညနေဆောင်လို့အိတ်တန်းပြန်ချိန်မှာဒံယာနဲ့ပြန်လာရတဲ့ငှက်ပြန်မလာရတဲ့ငှက်တွေရှိနေတတ်တာပါပဲသူမဘာမှစကားမစိုးကအုတ်ကြီးတဲတဲရွတ်ရွတ်ပြည့်နေသောတစ်ပင်ကြီးကိုသာငေးကြည့်နေစဉ်နေလုံးနဲ့ရုံးမတောင်အနောက်ဖက်ဤကကြာသွားသည်နေလဲမကြခင်ဒံယာပြောက်သွားမှာပါနောက်ဆိုရင်မိမိုးတယောက်လဲမတွေ့ပါလားဘာများဖြစ်လို့လဲလို့အိတ်တန်းပြန်ရောက်နေတဲ့ဖော်ရီစိတ်ပူစရာမလိုတော့ပါဘူးမိမိုးတို့တွေ့ကြုံရသွားလို့အနေအကင်းကင်းနဲ့မြဲပြန်လာနိုင်မှာပါကဲထတငယ်ချင်းမမောင်ငင်အိမ်ပြန်ရအောင်ကျွန်တော်ထားရက်ဒီနေ့သူမထိုင်းလျက်မှကျွန်တော်ထံလက်ကမ်းပေး၍ဆွဲထုတ်လိုက်သည်နေဝင်ဒီနေ့အေးဆင်းကျင်လာသောရိုးမတောင်ကြီးတဘာဝကြောင့်ကျွန်တော်ပါလာသောချက်ကင်အင်ကြီးပါကိုသူမပခုံးပေါ်လွှမ်းပေးရင်ရွာလေလန်းအတိုင်းပြန်ကြမယ်မိမိုးလန်းတလျှောက်ဘင်ညာနှစ်ဖက်မှာမိခွတ်မှိုင်လေးတွေထုံးလို့အိတ်တန်းဝင်ကြတဲ့ရွာလေးတွေငှက်လေးနှစ်ကောင်ပြန်လာကြမယ်ဂျက်ကင်ခြုံထားတဲ့ငှက်ကလေးကတောင်မန်နေနေနာသွားလို့ပေါ့
ဟုတ်လားတို့နှစ်ယောက်ကိုကြည့်ပြီးရွာထဲကလူတွေကတငယ်ချင်းဆိုတာအဲ့ဒါလို့ကျင်နာဖေးမရတယ်လို့ပြောပြနေကြမှာပေါ့မိမိုးသည်လွမ်းစရာပုံမြင်ကိုနားထောင်နေရသောကလေးတယောက်နဲ့ကျွန်တော်အားမော့ကြည့်နေပါသည်ကျွဲချောင်းရမှပြန်လာသောတငယ်ချင်းဤပလူတန်လေးကလေပြေးအေးတယ်ဝေးကဝဲလျက်